好，爸爸，好，等一下吧。ที่นี่ไปลูกเนี่ยเลยสุดยอดอ่ะนี่เต้นี่อู้หลูบ่เนาะนี่อู้หลูอ่ะเนาะใช่มาเยี่ยอยู่ทารายก็ที่ลากงมีมาเยี่ยเลยเพื่อจะได้เสรีนี่มาติดกับพ่อโมจังมาดูไหมอะไรนี่อู้หลูได้หรอทุเรียนนี่อู้หลูบ่ถ้าที่บ้านลูกหลูได้ดีมากจ้าโอ้บลูบิอมเลยเอเจนต์เนี่ยบ่เนาะยังอันนี้จะงานอะไรมาเนี่ยกูอ่ะที่ต้องจะทำมาจ้าโอ้เอเจนต์เนี่ยโอ้พี่รอมีด้านสุดเลยลูกชายลิมุลินเนี่ยอะไรสุดอ่ะใส่ชั้นตาบ้าเลยฮะเฮ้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 อ่ะบ่เฮาเด้ทีนี้มาเลยชุบแช่แค่นี้อ่ะบ่ได้แม่นเนาะโอ้ถ้าโคดีตัดเลยอ่ะเดี๋ยวทีนี้อ่ะอลูลงเนี่ยสรแล้วลูเล่นแน่ๆเหมียะเลยแน่ๆแล้วชุบแช่แค่มั้ยบ่เนาะชินเนี่ยล่ะแล้วชินน่ะอะลูบ่อ่ะทีมาสรลูส่งนี่ด่ามะลาตีได้ลูนี่จั่นตีได้อายหอกบลาบอกเลยสรว่าดีไอ้เซดิ้งสรแล้วหาปะสันบ่เนาะไอ้ปะสันอยู่รออะหลอกจริงบ่เข้าป่าวだแม้โหไอ้หานี่เนี่ยหลูอ่ะด้วยแต่แล้วปีติยังผิดเด้อดิก็တော့โหถีปอกเลยสรหาบ่เนาะไอ้ถีปอกเลยสรไอ้โหอายาอีอ่ะโก้สึกแท้มายังนิดติมายังโหเปาะซีได้อย่าไอ้หลูบ่เนาะไอ้หลูหอกหอกตัวเราเนี่ยเลยกูเชื่อหลุดลาจ่าเลยพี่รอกูที่ป้าเราเลยเปลี่ยวไปจ่าเลยพอรู้ว่าพี่เรียนนาฬิลูได้อนุเลี้ยวลาพี่รออาไปเดียวตัวเลยเชื่อที่ง่ายแต่มาเลยหลุดเขาที่ยากมันเนาะล้านในที่ทูเลยมาทูพี่ตาจ่าไปเลยใส่นาพี่รอมาทูลาที่อยู่ใต้ดินเลยมาเป่าสรมาทูเราสูบยาเลยพี่รอทีนี้จะมาก้าวอีกตัวสิละวิจารณ์แล้วมาอีไลฟ์สูเลยก้าวสั่งเชียร์เลยยี่สิบสี่ตัวสั่งเชียร์အမရေးစေးတော့ထိတဲ့ဖြတ်သွားတယ်။အော်ငါထင်ထွားသေးဘူးပဲရက်ကကတ်နေဆိုပြီးတော့လိုက်ထွက်ပြီးတော့လိုက်អော်ပြီးတော့တကူတကခေါ်ပြီးတော့ထိုးတော့အဲ့ရအဲ့ဝင်နှိုင်းကောင်လေးတွေကလည်းပြောအမလည်းကျွန်တော်တို့စီမှာထိထိုးပြီးပောက်တယ်နော်တဲ့။ဟုတ်လားလို့ငါလည်းပောက်တော့မှာပေါ့လို့ဆိုပြောပြီးတော့ဒီတိုင်းနေလိုက်တာပေါ့နော်။နေပြီးတော့ထိတိုက်လိုက်တယ်။ထိတိုက်လိုက်တယ်တိုက်လိုက်တော့လေထိရကိုတိုက်တာမပောက်ဘူး။ရားကောင်းနဲ့ခွန်နဲ့မှားပြီးတော့ကိုယ်အကြည့်မှားပြီးတော့ထိလက်မှလွတ်ပစ်လိုက်တာ။ထိလက်မှလွတ်ပစ်လိုက်ပြီးတော့အမအကြီးကတိန်ထားပေးရခုနကလေးဒီဒီအမေလေးအာနဒီရဲ့အထက်ကပေါ့အဲတော့တိန်ထားပေးပြီးတော့ငါပြန်တိုက်ပေးမယ်တဲ့ဆိုပြီးတော့သူလည်းမတိုက်ရသေးဘူးအလုပ်တွေရှုံနေရနဲ့ပြီးတော့ထီးတန်းဖုံးဆက်လာအမလည်းပောက်တယ်နော်တဲ့ဆိုဦးလေးကလည်းလို့မတော့ပါနဲ့လို့တမိတိုက်ပြီးွားမပောက်ပါဘူးလို့ထီးလည်းမတော့လှုပ်ပြစ်လိုက်ပြီးမဟုတ်ဘူးပောက်တယ်တဲ့ဝေချင်တာလမ်းလေးတဲ့ e-life ကားစီးကားရေးစီးစီးထိုးဆိုင်ရှေ့မှာထိုးတာလေးတဲ့ဆိုတော့အဲ့လားဆိုတော့ဟုတ်တယ်လို့မတော့ရအောင်တော့ဆိုဘယ်ကနေဘယ်ကနေပောက်တာတဲ့တိတ်ချာကြည့်လောက်အောင်နဲ့ဆိုတော့ထီးလည်းမအသေးညင်ယူယူပြီးတော့ပြန်တိုက်တော့ဟုတ်တယ်နံပါတ်ရွေးတာကတော့အဲကိုကဘုံထူးကြိုက်တယ်ဘုံထူးကြိုက်တာဆိုတော့အာဆန်နေနဲ့ဘုံထူးကလိုက်တယ်လေလိုက်တယ်ဆိုတော့ခွန်ခွန်ဆိုပြီးတော့ကိုနံပါတ်နဲ့အဲ့လိုမျိုးပါအောင်လို့ဆိုပြီးတော့ထိုးလိုက်တာအခွန်ခွန်ပူကပါသွားတာပေါ့အာဟိုအဋ္ဌဌာန်နေကတော့တားချောင်းဝင်ပြစ်တယ်ပေါ့နော်ဘုရားတရားကတော့ဟိုအားတဲ့ရက်ဆိုရင်ဘာမှအလုံးမရှိဆိုရင်ဘုရားတရားလို့ဖို့အဋ္ဌဌာန်ဝင်မှုတွေပဲရှိတယ်အဲ့ရနေပြီးတော့မှအလုပ်တွေပေါ်လာတယ်ဆိုရင်တော့လုပ်ဖြစ်မှာပေါ့အခုလောလောဆယ်ကတော့ပြောထားလေးရှိတယ်သူတို့အဲ့နေတဲ့လာရောတာလာရောတာသူတို့လည်းမုံမိုးပေးလိုက်တယ်လေဟုတ်မုံမိုးပေးတယ်အဲ့ထဲမမေ့လည်းကတော့တယ်ပေါ့ကောင်းမှုကြောင့်ရှိကြမှာရှိကြမှာစိတ်ချမ်းသာရွေ့စေချမ်းသာဒုရဆန္ဒဒုရဆန္ဒပြဝပြီးလေပြဝပြီးလေကာမနာပြုနိုင်တော့ကာမနာပြုနိုင်တော့ရှင်တော်ကိုနိုင်ရပါလို့ဤရပါလို့ရှိပါအာလူအအော်ဝင်တာတော့ပါတာရဲ့ဒီတော့ဒါတမိတယောက်ထဲမဟုတ်ဘူးတမိ9ယောက်ရှိရဲမာလမ6ယောက်ရှိရဲထဲမှာတမိ3ယောက်ပါပဲအကြီးဆုံးကအကြီးဆုံးတမိရလဲ9000စုသူကအလေအလက်က10000စုအငယ်ဆုံးက9000စုတော့ဆိုလုံးပေါက်ကြတယ်က
တော့ဘာကွာ70ကျင်းပါပေါ့နော်တမိ9ရောက်ရှိတာလေသုံးဝန်းပေါက်တယ်ဝန်းတာတာပေါ့နော်အခုဒီလိုပြီးတော့လေဝန်းတာတယ်အဲ့တမီးကုံစုတယ်တမီး9ရက်နဲ့တာကြဲနဲ့အကုန်စုံသွားတယ်လေ။အော်မန္တလေးဒီထက်မကပုံပြီးတော့လူနိုင်ပါစေ။ဒီထက်မကဘုမကဒီ2020မှာကံကောင်းခြင်းတွေအများကြီးပိုင်ဆိုင်နိုင်ပါစေ။ဘာလို့ဆိုအမဖခင်ရရလည်းရမ်းလို့တော့အဖြစ်ဖြစ်နေ Facebook မှာကြည့်နေကံတွေအရင်ကောင်းကောင်းလာတယ်။ဒီထက်ပုံပြီးတော့မင်းတောင်းလို့ဘာလို့မကြံလို့လဲ။ဘာပါလို့ဘာပါလို့ဆယ်ကြည့်ရအောင်ပါလို့ရတယ်။ဒါပေမဲ့ဘုရင်ငါလာမပါလားမျက်နှာလေးငယ်နေတာ။ငါလာတော့လာအဲ့မင်းနာနေပါသေးတယ်။အဲ့တော့မကြတော့မကြိုးလို့ပဲမိသားစုထဲမှာမိမိပါအောင်ရှာကြည့်ရတယ်လို့ဘဝတူပဲမကြည့်နေမှလည်းအမေကကိုလိုက်ပြန်ပါတော့အဲ့ဒါ300လားတော့လည်းပတ်စံမိသားစုပုံဆောင်ရတယ်တော့ရမ်းစစ်စစ်နေရတယ်စိတ်ရှင်းရတယ်ဘယ်လိုဆိုတော့ဘဝတူတယ်လို့အမေကဒီထက်မကပို့ပြီးတော့အဆင်ပြေစေချင်တယ်အောက်မစစ်ချင်ပါရဲ့ဘယ်လိုထိပါဘူးလားမကြည့်ရခါပါဘူးဘူးလို့တော့အဲ့လိုကျောင်းလေးကတော့ဘာလည်းမပေါ့ဘူး။မတော့ပါဘူး။ကိုကြည့်လိုက်ပါလေ။နောက်ကိုကြည့်လိုက်ပါ။ဒီကကတကယ်ကြီးကလည်းပြောပြပါဦးသူ့လည်း။မာမဖြစ်ဘူးကတည်းကလည်းပါပါသေး။ဟိုတင်းနဲ့ထပ်ပြီးတော့ပေါက်ပါတယ်။ပေါက်မှာပါမမပြရားနိုင်တော့ဟောဆင်ငယ်မပြောတော့အဲ့ဒါဟောဆင်ငယ်ဆင်ငယ်ဟောဆင်ငယ်မင်းတို့တွေကခုမှရှာတော့မင်းမကြည့်ဦးကြည့်2020မှာလက်တွေဝင်ပြီးလိုက်ပုံပေါ်ပဲကျန်တော့ပုံပေါ်ပဲကျန်တော့ပါလေရှင်ဒါချမပြောက်လို့ပြောတာလားဆင်ငယ်ပဲရှင်ဆင်ငယ်ဟုတ်တယ်ဆင်ငယ်ပါဟုတ်တယ်ချောင်းရေတငယ်ချင်းနဲ့ဒီထက်မကပို့ပြီးတော့ပတ်စံလေးအများကြီးဝင်ပါစေ။ဘာပြောနှစ်ဦးမှာ10သိန်းဝင်နေဆိုတာဒါကလုံးဝအတိတ်နဲ့မအရင်ကောင်းနေအဲအကြောင်းသိန်းသောင်းဝင်လည်းပေါက်ပါစေလို့ပေါက်လို့ရှိရင်တော့တယောက်ထဲမှာဝင်နေပွင့်နေဆက်ပြူပေါက်ပါစေ။မပေါက်လည်းတဝက်ရပါစေပေါ့။မပေါက်လည်းတဝက်ရပါစေ။အခုတော့သူ့ပြုတ်ပဲပြုတ်ဆုံးထားလိုက်တဲ့10သိန်းဆိုတော့တနာသေးလို့ဟုတ်တယ်အာတကယ်ချင်းမော်လားဒီအိမ်တက်မင်ကနှစ်တက်ကစားရင်နောက်နှစ်ပေါင်းများစွာအာစီးပွားလက်လာပါလေတိုးရပါစေတချင်းတွေရောကားရက်တွေအများကြီးဆိုရပါစေညရက်ရပါစေလို့ဖေးကဆင်းနေပြပါစေဟမ်အဆုံးနေတာဟောဆုံးနေကြတာဟောတကယ်ကိုယ်တကယ်တကယ်ချစ်တဲ့တကယ်ကောင်းမော်ကောင်းလို့ဆုံးနေကြတယ်အီးနော်အဒီကဒါပဲလေမင်းလေးရောက်မှာအဓိကတော့ပုံမှန်လေးထိုးပေးပါပုံမှန်လေးထိုးပေးပါဆိုတော့ကိုဟိုနိုင်တဲ့လောက်လေးပေါ့နော်အများကြီးလည်းထိုးစရာမလိုတခုတည်းနဲ့လည်းပေါက်ရှင်ပေါက်ကြတာဆိုတော့ခီလေးဟိုပုံမှန်လေးထိုးပေးပါပြီးတော့ကိုကံကောင်းတဲ့ရက်နဲ့ဒီလိုမျိုးတိုက်ဆိုင်လို့ရှိရင်တော့နဒီလိုပဲပေါက်မှာပေါ့လို့နဒီရထိုးခဲ့တဲ့နှစ်တွေအများကြီးလေနော်အဲ့ဒါအများကြီးစာရထောက်ခဲ့တယ်မမမွေးုံလည်းပေါက်ပါစေပေါ့ပေါက်ပါစေအခုနဒီကိုဆုတောင်းပေးရဲခေါ်ကြည့်လိုက်ပါဟုတ်ခေါ်ကြည့်လိုက်အလို့တမဟုတ်ဟုတ်ဟုတ်ပါလေတမီးကိုအဲ့လိုဒီ comment နေမှာလေသူတို့တွေမပေါက်ကြဘူးအဲ့ရအဲ့လိုပေါက်လို့လားဆိုပြီးတော့မေးတာကြီးလည်းရှိတယ်ပေါက်ပါတယ်တကယ်ပေါက်လို့ပါအဲ့ဒါအားလုံးလည်းပေါက်အောင်လို့ဆူတောင်းပေးပါတယ်လို့ပေါက်အောင်မလားပွင့်အောင်မမကကျတော့ပေါက်အောင်ပွင့်အောင်မမပွင့်မမနာမည်ပွင့်ပါအမေမပွင့်ပါဆိုပေါက်ပွင့်ပါကိုကဖတ်ထားတာတိကိုရဲ့အပွင့်ထက်တည်းကနဒီစီရောက်ပြီးတော့နဒီရဲ့အပေါက်ထက်တည်းကိုစီအပြန်လမ်းပေါ့ပေါက်ပွင့်ရှင်တော့ပေါက်ပေါက်ပွင့်ဟုတ်ပါဘူးဆက်လိုက်လားဆက်လိုက်ပါဦးဆက်လိုက်ပါပရိသတ်တွေအားလုံးနဒီအခုထိပောက်ပြီးတော့လှူရသလိုပဲပရိသတ်တွေလည်းအာစိတ်ချမ်းသာကိုကြမ်းမာပြီးတော့အာထီစုကြီးလည်းအများကြီးပောက်ပါစေအလှူတန်းတွေလည်းအများနဲ့လုံနိုင်ပါစေလို့ဆုတောင်းပေးပါရစေပြီးတော့နဒီလည်းအများနဲ့အားပေးပါနဒီလည်းပရိသတ်ကြီးအတွက်အကောင်းဆုံးလေးလုပ်ရမယ်ပေါ့နော်ရရင်ရသလောက်ပေါ့အခုကတော့ခက်ကမကောင်းတဲ့အတွက်အာခဏတစ်ဖြုတ်အဆက်တည်းပြည့်လည်းပြည့်မယ်ပေါ့အခုကံကောင်းလာဆိုတော့ဘာတွေဖြစ်လာမလဲတော့မသိဘူးပေါ့နော်အဲ့အတွက်ဆောင်ပြောပြီးတော့အားပေးပါလို့ကျေးဇူးများတင်ပါတယ်လို့ဟုတ်ပါအများကြီးလေဒီမှာတော့ဒီမှာလည်းဆက်ပြန်ပါဦးဒီမှာလည်းဆက်ပြန်ပါဦး